တကယ်ကျွန်တော်အလုံးပဲမင်္ဂလာပါအနီမတ်စ်အနီမဲကတော့ခီမိုနိုကြီးဟန်ရဲ့အပီဆုပ်ဆက်ပန်းပဲဖြစ်ပါတယ်အပီဆုပ်ဆက်ပန်းရဲ့အစမှာကာဘယ်နဲလိုလည်းခီးသွားနေကြပြီအခီရာကပျော်ရွှင်နေကာကာဘယ်နဲလည်းရှီကီမိမိဘာတွေကိုတော်တော်ရတော့မှာမို့လို့ဂုံယူတယ်လို့ပြောလိုက်တယ်အလောက်လည်းမဟုတ်ပါဘူးကွာသူတို့ကိုစုံစမ်းဖို့ပဲတွားတာပါလို့ပြန်ပြောတယ်သူကစက်ပြီးအခုသွားနေတဲ့မြို့မှာအရင်
ပင်ကူတကောင်ကသူ့အဆအဆအနားမှာရှိနေလို့ရှီကီလည်းအစာကတိတ်မရှိပေမဲ့စီဇနာနဲ့ပင်ကူကိုပါကျွေးလိုက်တယ်။နောက်နေ့သူအိယာကနိုးလာတော့ရွှေပင်ကူမြင်နေကိုမျက်နှာကျမ်းမှာတွေးလိုက်ရပြီးရှီကီလည်းအရာတွေကိုကြောင်းချရင်းနဲ့ချမ်းသာပျော်ရွှင်စွာနေထိုင်နိုင်ခဲ့တဲ့အကြောင်းပဲဖြစ်တယ်။ရှီကီကတော့အဲ့လိုပုံမြင်နေကအများကြီးပဲလို့ပြောလိုက်ကအဲ့မှာကောင်မလေးတယောက်ကိုတွေးလိုက်တယ်။ သူမလည်းရှီကီကိုစိုက်ကြည့်နေပြီးချက်ချင်းထွက်ပြေးသွားခဲ့တယ်။ခဏအကြာမှာတော့အီနူဂါမီကရှီကီရဲ့အူလေးထထဲမာရူနဲ့အတူရောက်လာကရှီကီကိုနှုတ်ဆက်လိုက်တယ်။အဲနောက်မှာသူတို့လည်းတခြားတဲ့နေရာကိုသွားကြပြီးအဲလူကထထဲမာရူအာကီယိုပါရှီကီအဖေရဲ့ညီပေါ့ရှီယောင်းစင်လာတွေကိုလေးလာနေသူပါလို့မိတ်ဆက်လိုက်တယ်။ရှီကီလည်းသူ့အူလေးကလူသားပေမဲ့ကီမိုနိုတွေအကြောင်းကိုလည်းသိတယ်လို့ပြောပြတယ်။အာကီယိုလည်း
ကျွန်တော်ကဒီတိုင်းပဲရှိထားတယ်လို့ထင်တာဆိုပြီးအကီရာကပြောတယ်။အဲ့မှာရှီကီကအဲ့လိုပုံမြင်တွေကိုကြားဆင်လို့လာတာမဟုတ်ဘူးလို့ပြောတော့အကီကိုလည်းမိမိအကြောင်းကိုသိချင်နေတာမလားလို့ပြောလိုက်တယ်။အကီကိုလည်းသူငယ်ငယ်ကသူ့ကိုယ်နဲ့အတူချူရပုံမြင်တွေကိုလေ့လာနေခဲ့ကတကယ်တော့ငါတို့ညီကိုကပုံမြင်စာအုပ်တဲကဟာမြအပြစ်မှတကယ်ရှိမလားဆိုပြီးတွေးခဲ့ကြတာလीလို့ပြောပြတော့ ကျွန်တော်ကဒီတိုင်းပဲရှိထားတယ်လို့ထင်တာဆိုပြီးအခီရာကပြောတယ်။အခီကိုလည်းအပုံမြင်တွေအများစုကလူတွေတကယ်ကြုံခဲ့ရတာကိုရှိထားတာရှီကီမင်းကောင်ကဒီတိပြပြဘူးတယ်နော်။ဒါပေမဲ့မပြောပြရသေးတာလဲကြံသေးတယ်လို့ပြောတော့အီနိုကာမီတို့ကထပြန်သွားတယ်။ခါပဲနဲကတော့ရှီကီအစဉ်ပြေမှာပါလို့ပြောနေခဲ့ကအဲ့မှာရှီကီကပြန်ရောက်လာပြီးငါလဲရေခဲမုံကိုစားချင်တယ်လို့ပြောနေခဲ့တယ်။အခီရာလည်းမိမိပါတွေကြောင်ရောက်လ
ကျေးဇူးတင်ကြောင်းပြောတယ်ဒါပေမဲ့အီနူဂါမီကလည်းကျေးဇူးတင်ကြောင်းပြောတယ်ဒါပေမဲ့အီနူဂါမီကရုပ်တည်နေပြီခါဘယ်နဲ့လဲမင်းကြီးရတာဘာမှမဖြစ်သလိုဟန်ဆောင်နေတာမလားလို့ပြောတော့အာခီကလည်းအဲ့လိုမပြောရဘူးလीလို့ပြောနေခဲ့ကရှီကီကတင်းနေခဲ့တယ် အီနူဂါမီကမင်းရဲ့အိုးလေးရောလို့မေးတော့မြေဘေးမှာတောက်ထဲနေခဲ့မယ်လို့ပြောလို့ထားခဲ့ကြောင်းပြောပြတယ်။ညာရောက်တော့ရေပူစမ်းမှာတအုပ်လုံးနှက်နေကြကအာခီရာလည်းသူတို့ကိုဖာပြောရမလဲဆိုတာကိုစဉ်းစားနေတော့လူပီမာရူကဝင်လာပြီးနှုတ်ဆက်တယ်။သူကခါပဲနဲ့မင်းမျိုးပြန်ထွက်မယ်ဆိုတာကိုမပြောသွားလို့ငါမှမင်းကိုတော်တော်ရှာယူလိုက်ရတယ်။ဒီမှာငါတို့ပဲရှိတာမလား။ဘာမှဖုံးကွယ်စရာမလိုတော့ဘူး
ကျွန်တော်တို့ကတော့ဒီနေ့ကိုရှောက်ပတ်ရအောင်လေလို့ပြောလိုက်တယ်သူတို့လည်းပိုးဆောင်ကျူးတွေကိုကြည့်နေခဲ့ကြကရှီကီအတွက်ကတော့ဒါကပုံမှန်ပဲဖြစ်နေခဲ့တယ်အခီရာလည်းရှီကီနဲ့အနီးကပ်သွားကြည့်ပြီးဂျေဆုပါနိုဘီမာရူငါတို့စိတ်ထဲကြာနေတာဒါကတော်တော်ကောင်းတယ်လို့ပြောလိုက်တယ်ရှီကီလည်းသူ့နာမည်ခေါ်တန်ကြားလို့ထွက်သွားပြီးအပင်တစ်ပင်ကိုစိုက်ချနေခဲ့ကအဲ့ကိုကာဘယ်နဲပါရောက်လာခ
Kabeneတ ကိုလိုက်လာခဲ့တယ်။အကီရာကတော့သူ့ကိုတယောက်တည်းထားခဲ့လို့ကြောက်နေခဲ့တယ်။ရှီကီလည်းသူငငယ်ကသူ့မေလုပ်ကိုသွားခဲ့တဲ့လမ်းလေးကိုပြန်မှတ်မိသွားလို့အဲ့တိုင်းပဲလိုက်ပြေးနေခဲ့တာပဲဖြစ်တယ်။သူ့မေကနေတိုင်းသူ့ဦးလေးအလုပ်ကိုသွားရအောင်မယ်လိမ့်လိမ့်မမနေတော့နောက်ကနေလိုက်မလာနဲ့လို့ပြောခဲ့ပေမဲ့သူကခိုးလိုက်ခဲ့ပြီးသူမပြန်လာမယ့်အချိန်ကိုစောင့်နေခဲ့ကတရမ်းမှာတော့မစောင့်န
လည်းအဲ့တခုကိုကင်လိုက်ပြီးဒါကလူလုံးမျိုးစေ့ချပြုံပဲဒီနေရာကစီးပစ္စည်းတူလောင်တဲ့နေရာလာလို့မေးလိုက်တယ်သူကဆက်ပြီးအရင်ကဈေးကွက်ထဲမှာကုသချင်းပုံမြင်ဆိုတာပေါ်လာခဲ့ဘူးတဲ့သူကခန္ဓာကိုယ်စိတ်ပိုင်းတွေကိုပါကုသနိုင်တယ်လူပဲပြုတ်လုထတာအဲ့ဒါကိုအင်နာရီကလူတွေမသိခင်မှာအစဖြောက်လိုက်ပြီးအဲ့လူကို blacklist ထည့်လိုက်ကြောင်းပြောပြတယ်အဲ့လူနာမည်ကထာထေမာရူအာကီယိုအဲ့လူကခီမိုနိုရီရဲ့အစွမ်းကိုတလွဲလုပြီးပိုးမြင်ရောင်ရင်ချမ်းသာလာတာကြည့်ရတာတော့အဲ့ပိုးမြင်ကိုဒီခန်းထဲမှာပဲလုပ်ခဲ့တာဖြစ်မယ်လို့ပြောလိုက်တယ်ရှီကီလေးအဲ့ဒါကိုတွေ့မှာသူ့ဦးလေးခဲစားမိသွားကသတိပြန်ရလာတော့သူ့မိကဒဏ်ရာရထားပြီမဲ့လူသားဆရာဝန်စီမှာပြမရလို့တခြားနေရာမှာကုသနေရတာမို့လို့ခဏခွဲနေရတယ်လို့ပြောခဲ့တာကိုသတိရသွားတယ်အဲ့နောက်ပိုင်းမှာသူ့မိကြောင့်ကိုမေးတိုင်းနည်းနည်းကြောက်အောင်မှာပါလို့ပြောနေခဲ့လို့နောက်ပိုင်းဆက်မမေးခဲ့ပဲသူ့ဦးလေးအမှန်မပြောခဲ့တာကိုသိပြီမဲ့အမှန်တရားကိုလက်မခံနိုင်မှာဆိုလို့အထွတ်မတတ်ပဲနေခဲ့တယ်ရှီကီလည်းသူ့မိသူ့ကိုထားသွားစရာကြောင့်မရှိလို့သူ့မိကိုရအောင်ရှာမယ်လို့ဆုံးဖြတ်လိုက်တယ်သူလဲနိုဘီမာရူကိုအဲ့ကျောင်းကိုမေးတော့အီနာရီကအာခီယိုကိုတတ်ချင်ပေမဲ့
Inugamika Takere Jango Piara, Shikile, two Ulego Jomo Somcha like there. The Pamaro Inugamika Akiwe Engotabi, Josa Shire Lupioye, Torego Kodakere. Emma Inugamile Fong Korabi, Akiugaro, Torego Lion, Tumidasu Gutria de Lupio Lido, Inugamile, Shipping Umino La Lumi like there. Akiule, Tuloko now Shanida, Inugami Mantibi, Tenduare, to got the lock on a Pumingo Palu Dani da Le Lupioro, Inugamiga, Emmingo Pegani Jara Le Lumido, Tronigo Neo Shiki, Amigo Twido, Pominiga Majanti Kayabi, the Nate Naku Chicho de Kega. Kumileti Gweni Kede. Tabi met Tumaka Shiki Goku in Sound Yare. The Yama Shiki got Piani don't let to go say Yuma. Tumuso be Kubi like there. Tumaka Shiki go Kimono Lubutan Chenilu. I got to my aswane, Pasansha Bukan Lan Lido, Tumale Lakan Kede. Adatan Torega Kimuru in and Apadoabi. Chennai met music go shop with Nikeda. Tabi met the Yama Shiki de Dualu. Through Dami go Queta Line. Alone and not so much swimming with Yakede. Tabi met Puga on Low Nine. Jogari go Peshabi Nama Pelu. I got to the Maima Nemeji Pilado Mabesu be Bioni Kede. Emma Inugamile, Shiki, Memba Saloma Lelu made Lado, two Ulego Pimbo sweating like a Uli Chumi Kanadi Goma Mabau, Tabi Mem taking Kansaya on Sherubi Melupio like there. A sonny should be here Jalu and Geno Alongo, two Bajudin Shibare,